ညမနိုင်ငံသူနိုင်ငံသားပေါင်းပီအန်ဒီအသွေးအသွေးကကင်းဝေးပြီးကိုစိတ်နှပါလုံခြုံရေးကြံကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလာရပါတယ်အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါကျမရိမ်မ ဒီနေ့နိုဝင်ဘာ၄ရက်စနေနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့CRPH ရဲ့လုံခြုံရေးနဲ့ဂါခွေရေးဆိုင်ရာကော်မတီကပြည်သူ့ဂါခွေရေးအဖွဲ့ပကဖလုပ်ငန်းလမ်းညွှန်နဲ့ပတ်သက်ပြီးရှင်းလင်းမျှဝေတဲ့အစီအစဉ်ပြုလုပ်တဲ့သတင်းအမှတ် 10 ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချင်းမုံရီလူထုဆန္ဒပြပွဲသတင်းတွေပဲဖြစ်ပါတယ်။ပထမဆုံးအနေနဲ့တင်ဆက်ပေးမှာကတော့CRPH ရဲ့လုံခြုံရေးနဲ့ကာကွယ်ရေးဆိုင်ရာကော်မတီကပြည်သူ့ကာကွယ်ရေးအဖွဲ့ပကဖလုပ်ငန်းလမ်းညွှန်နဲ့ပတ်သက်ပြီးရှင်းလင်းမျှဝေတဲ့အစီအစဉ်ပြုလုပ်တဲ့သတင်းဖြစ်ပါတယ်။ ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီCRPHရဲ့လုံခြုံရေးနဲ့ကာကွယ်ရေးဆိုင်ရာကော်မတီကကာကွယ်ရေးဝင်ကြီးဌာနနဲ့ပူးပေါင်းပြီးပြည်내နဲ့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်များအတွက်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖလုပ်ငန်းလမ်းညွှန်နဲ့ပတ်သက်တဲ့ရှင်းလင်းမျှဝေတဲ့အစီအစဉ်ကိုပြုလုပ်ခဲ့ပါတယ်။ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖလုပ်ငန်းလမ်းညွှန်2023ရှင်းလင်းမျှဝေ
ကွယ်ရေးဝန်ကြီးဌာနရဲ့တာဝန်ရှိသူတွေကဘာကဖလုပ်ငန်းလမ်းညွှန်မှာပါရှိတဲ့အခြေခံမူများစောင့်ထိန်ရမယ်စံတန်ဖို့ကျင့်ဝတ်စည်းကမ်းများမြို့နယ်ဘာကဖခရိုင်ဘာကဖနဲ့တိုင်းပြည်နယ်ဘာကဖများဖွဲ့စည်းပုံဘာကဖတိုက်ခိုက်ရေးတပ်ဖွဲ့များနဲ့ပြည်သူ့ကာကွယ်ရေးအဖွဲ့အစည်းများညှိနှိုင်းကွက်ကြေးပဟုကော်မတီဖွဲ့စည်းပုံအရေးချင်းသတ်မှတ်ချက်နဲ့ဝန်ထမ်းရေးရာကိစ္စရများ တိုင်ကြားခြင်းစုံစမ်းစစ်ဆေးခြင်းနဲ့ပြည်တန်စီရင်ခြင်းတို့အားကြဲကြဲပြန့်ပြန့်ရှင်းလင်းမျှဝေခဲ့ပြီးပကဖမြအခွန်ပါနာစီမံခန့်ခွဲခြင်းဆိုင်ရာလုပ်ငန်းလမ်းညွှန်တိုင်ကြားမှုများဆိုင်ရာကော်မတီလုပ်ငန်းလက်ဆွဲရုံးနဲ့ဆက်လင်းပြီးတော့ရှင်းလင်းပြောကြားခဲ့ပါတယ်။အရင်နောက်တက်ရောက်လာတဲ့လွှတ်တော်ကိုယ်စားလှယ်များကသိရှိလိုရာများအားဆွေးနွေးမေးမြန်းခဲ့ပြီးသက်ဆိုင်ရာတာဝန်ရှ
Gagway, Sanya Gamdi Ogata, Atuni Mune, a Puewimya, and Uti Gagway, Wiji Tanama, Dudia Atunwe, Nunjai Mucho, Nau, Dudia Nunjai Muchone, Dawin Shitumia, Taya Kajaredu, Pirans of Luto, goes up, you come to get the Rentopian Tawari. Selected Sapi Magaro, a matter said that a drinker, yet to the times again, we need yes again, we go to be in it. We have seen in Taika Keres red dream to party. A matter said that a drinker is a guy in a home lane mune, Tamu mune, Kalim mune, Kalewa mune, Kolim mune, Wintu mune, Jumha mune, Maguiran, Kango mune, Ruma, Taswe Tare, yet to the times again, we yes again, we go, Pidu Gagway, Tamro, Tayin Tapuri, Pidu Gagway, a pue, Paka Pari, Tida Gagway, a puerine, Mahamai Tayin, the Tolay, a puesi riga. Noembala Tongyanima, Ayum Tachengasa, Pupang Let Drepi, Tabjaine, Way of Sinin Taikaika, Satai, Thing Painirelu, Muda New Year Suya, Gagway, Wenji Tanaga, Topia Mari. Tabian Noembala Nayanima, Zagainai, Homulim Mune, Losingon Jiwaga, Yantuta at Taisakan Congo, Kanti Kayan Tayente, HPDF 124, HPDF Mojo, Pupang Tapuriga, Way of Sinin Taikai, Thing Paikerelu, Tiawari. Muda New Year Suya Gagway, Wenji Tana, Pidu Gagway, Damro, Pidi Afne, Pidu Gagway, a Puri, Paga Paga, Mahamai Tayenda, Tonai, Ea Surine, Letre, Pupampi, Sagantain Tai Puerigo, Nanga Awe, Hancheni, Posang Sunwe Nirelu, Topian Jama Popia Tawari. A good Sapi Magaro, Pampi Munega, Sabi Sham, Pidu Rego, Taupan Wimia, Pia Kere Sure Drema. Zagainai Pumpkin Munema, a jumper sitter down, Sepe Shani Yare Pidu, the town Chaya Kunasa Chow Udra, Taupang Wimya, Pay Akerelu, Amuda New Year Soya, Pumpkin Mune Pidu Ochoe, a Puega Piovari.
ထောက်ပံ့ငွေတွေကိုဖောင်းပြမြို့နယ်ပြည်သူအုပ်ချုပ်ရဲ့အဖွဲ့မှဦးဆောင်ပြီးကျေးရွာလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးတာဝန်ခံတွေနဲ့အောက်တိုဘာ26ရက်ကပေးအပ်ခဲ့တာပါ Salapi, Galimu Nerega, a jumper set day, Miausi Sakango, PDF Pupang Tatriga, Dinimanema, Takai, Tempai Nangere, Suretrango, Tinsa Pivame. Zagana Galimu Nerega, Miausi, Jiwa Mashide, a jumper set day, Miausi, a Tain Sakango, PDF Pupang Tatriga, Dinimanema, Takai, Tempai Nangere. Miausi, Jiwa Mashide, a jumper set day, a Tainta Sakango, Gale Kayai, Dayinle, CNDF, CDF, KKG, Galemune, Pidugaway, a Puene, Mahame Pubang Tapuega, Wayao Sinin Takai, Tainpa Yashi Geraba. Saganda Taipue, a twin Lene Kayanui, a Mia Abja Yashi Gere, Surane, Dolaye, Yebori, Bagang, Ma Uti Kai Tuarelu, Train Yim Yetriga, Yawari. Leshi Echemaro, Yanjiao, Sakango, Salad Dakai Nizep, Chippi, Gango, Down Kayan, Sakanga, Ajampa Sitari, Trapi, Tuari, Edra, Sakango, Tainpai Nangere Lutiavari, Ajampa Sitae, Miausi, Tesakango, Maniga Satin, Dakai Kera, Chippi, Taipwes and Renijema, Ajampa Sitaga, MI-35 Ejisa, Dakaye, Yahaye, Tafai Darine, Bonje, Dakai Muri, Pulu Kevari. အခုတော့အကြံဖက်စစ်ကောင်စီဟာရှမ်းပြည်မြောက်ပိုင်းတိုက်ပွဲတွေအတွင်းနိုင်ငံသားတွေကိုလူသားတိုင်းအဖြစ်အသုံးပြုနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အကြံဖက်စစ်ကောင်စီဟာရှမ်းပြည်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်းထိုင်းနိုင်ငံသားတွေအပါအဝင်နိုင်ငံသားတွေကိုစစ်စခန်းတွေမှာလူသားတိုင်းအဖြစ်အသုံးပြုနေတယ်လို့ Time PBS သတင်းဌာနမှာဖော်ပြထားပါတယ်။ အကြံဖက်စစ်ကောင်စီဟာ Thai, Nepal, Ethiopia စတဲ့နိုင်ငံသားတွေကိုတပ်ဆိုင်ရာနိုင်ငံတွေစီပြန်ပို့ပေးမယ်အစားစစ်ကောင်စီလက်အောက်ခံလူကုန်ကူးမှုတားဆီးနှိမ်နှင်းရေးတပ်ဖွဲ့တွေကနေတဆင့်စစ်စခန်းတွေစီပို့ဆောင်ပြီးခိုင်းစင်နေတာဖြစ်တယ်လို့သိရပါတယ်။မြန်မာစစ်တပ်ကကြောက်ချင်းတွေစောက်တာကြောက်ချင်းတွေတူးတာတစ်သေးတာတွေလုတ်ခိုင်းနေသူတို့ကလူသားတိုင်းတွေပါလို့အမြင်မဖော်လို့သူတဦးကဆိုပါတယ်။ လက်ရှိမြန်မာနိုင်ငံရှမ်းပြည်နယ်လောက်ကိုင်းမြို့နယ်နဲ့အနီးတစ်ဝိုက်မှာလည်းအကြံဖတ်စစ်ကောင်စီနဲ့ညီနောင်မဟာမိတ်အဖွဲ့တွေကြားတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေပြီးအကြံဖတ်စစ်ကောင်စီကတပ်စခန်းတွေကိုဆွတ်လွတ်နေရပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချင်းမုံရီလူထုစနာပြပွဲသတင်းတွေကိုစုစည်းတင်ဆ
ကို956 ရက်မြောက်အဖြစ်နဲ့ဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ စန္ဒပြတော်လှန်ပြည်သူတွေကရွာပေါင်းစုံလူထုသပိတ်ဦးဆောင်ကော်မတီနဲ့မုံလိုင်းခက်တဲ့အတူရက်တီကြောင့်ဖက်ဆစ်စစ်တပ်အမြင့်ဖြတ်ကြဆိုတဲ့စကားကိုကင်ဆယ်ပြီးအကြမ်းဖက်ဆစ်တပ်ကြရှင်ဝင်ဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါတယ်။ရန်ကုန်မြို့ကအဝေးပြေးရင်တစည်းပေါ်မှာလူငယ်တွေကတစ်ထောင်20ခွန်စစ်စင်ရင်အောင်မြင်ပါစေဆာရွက်တွေကိုကင်ဆောင်ကမနေ့ကနိုဝင်ဘာ3ရက်နေ့ကစန
ဒီနေ့ကတော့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 
စနပြတော်လှန်ပြည်သူတွေကဖက်စင်ဝင်ငွေဖြတ်တောက်ပြည်သူဗန္နာတီစောက်စရဲစားသားကိုကိုင်းဆွဲပြီးစနပြချစ်တက်ခဲ့ကြတာပါ တကရောနိုဝင်ဘာလ၄ရက်နေ့သတင်းတွေနဲ့လစ်ထွစနပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါကျေးဇူးတင်ပါတယ်ရှင်